الحمد لله الحمد لله الذي نزل الفرقان على عبده ليكون للعالمين نذيرا نحمده تعالى ونشكره جعل القران تبيانا لكل شيء وهدى ورحمه وبشرى للمسلمين وأشهد أن لا إله إلا الله وحده لا شريك له أنزل كتابه هداية للعالمين ورحمة للمؤمنين وشفاء لما في الصدور الناس أجمعين ونشهد أن سيدنا ونبينا وحبيبنا محمد عبده ورسوله الذي كان خلقه القرآن يحلل حلاله ويحرم حرامه ويعمل بمحكمه ويؤمن بمتشابه اللهم صل على سيدنا ونبينا وحبيبنا محمد وعلى اله وصحبه وبارك وسلم عليه اللهم ارنا الحق حقا وارزقنا اتباعه وارنا الباطل باطلا وارزقنا اجتنابه اما بعد အစလာမုအလေ ye, းကုဝရာမတ e ူလ um ah e so, ာကျွန်တော်တို့ဟာကုရ်အာန်အယ်ကရီမ်ယဘယ်တော့တော့ပြီတော့ဟဲ့တမန်တော်မြတ်ဆလ္လာလာဟူအလိုင်းဟီဝဆလ္လမ်ရာစူလုလာဟူဆလ္လာလာဟူအလိုင်းဟီဝဆလ္လမ်လက်ထက်မှာဟဲ့တာတော့ခဲ့တယ်လေဆိုတော့ပြီးသွားတဲ့နောက်မှာကျွန်တော်တို့အခုဘာပြောနေတယ်ဆိုတော့ဟဲ့ကျွန်တော်တို့ရဲ့ပထမဦးဆုံးအမိဖြစ်တဲ့ခလီဖာဖြစ်တဲ့

ดูดายดูดายကိုအခုဇေယတိပ္ပိဖာဘစ်ကိုငါခေါင်းဆောင်ခန့်ထားတယ်။လူဇေယလူတိုင်းကဇေယတိပ္ပိအဖာဘစ်ရဒီယ္လာဟုတာအာလာအန်ဟူဘာအာဇွာကိုဟာလာအဲယပရောဂျက်မှာပါဝင်မှုဒီကရီလုတ်တယ်။အမိန့်ထုတ်ပြန်တယ်။ဆိုတော့ဒီယေဘုတ်အတွက်ကိုကုရ်အာန်ကျမ်းတော်မြတ်ကြီးကိုဟာလာ Quran al Karim go piang bi ro compile lo thua go ba ma dau che le chan na phyo ke bi bi sallallahu alaihi wa sallam ye pali do de ma thru khai ne sai ti le tha bi chei ma lu ri go kho de a thu de phi a la chan no ro ye muazzin che de a ma tan chi che de muazzin chi che zo muazzin บิลาลอิบนีรบะอะลลอฮุตะอาลาอันฮุวะอัรฎอฮุฮาละพอโปรตีนญาคายเนตะลามินตะมันถั่วจีญาพี่รออ้าวเปล่ดิมาจีมีนออาลอราจาดิมาบะดุมะมามะโซกุรอานจังดอมเนี่ยจีโกกุรอานอัลกอรีมโกเย18ชิเมย์โซยินยูพี่รอตะลีจองโดโกซวบะขะเมีย ဒါကဘုဒူရ်အမိတ်နဲ့ခလီဖာကြီးရဲ့အမိတ်ပါဆိုပြီးတော့ခြေညားတယ်။တခါအိုမာရိတခင်ကြီးကတဒီဝင်းတဲ့သားမှလူတွေအအောင်ကိုတခါပြန်ပြီးတော့အဲသူကလည်းထွက်ပြီးတော့သူ့မျက်နှာပြတယ်ဒါကိုလှုပ်ဖို့အတွက်ကိုဆိုတော့အိုမာတခင်ကြီးကိုဟာဒါလူတိုင်းကဟိုါဖြစ်အဲသူ့ကိုကိုတိုင်းလာပြီးကြီးတယ်ဆိုတော့ရေးကြီးတယ်ဆိုတာကိုတော့ပြတယ် အဲ့တော့ဘုမဒုခိယရတိညာလေဘဒုရှမာဘဆိုးမင်းတို့ထမရေးထားတာရှိတော့ရှိရင်အဲ့ဒီရေးထားတဲ့ဥစ္စာကနောက်မှရေးလာမှဟုတ်ဘူးဆာလဝတ်တူလာဟီဝဆလာမောရှိတော့ကအချိန်မှာရေးထားတာရှိတယ်ဆိုရင်ယူပြီးတော့拿 के ဆိုပြီးတော့ပြန်ပြီးတော့ဓိပေးတယ်ဆိုတော့

အဲယောဘမရေးထားဆရာယောဘမရေးထားဘာဒါမှမဖြစ်ဘူးရေးထားတာလေရှိအကုန်ယူလာခဲ့ဒါပေမဲ့သူကမလုပ်တဲ့ဆိုတော့အဲ့ဒါကို verify လုပ်တယ်တစ်ခုနဲ့တစ်ခုနဲ့တစ်ခုကိုယူလာတဲ့ဟာတွေကိုတစ်ခုနဲ့နောက်တစ်ခုကို verify ညီစမ်းမညီလားဟုတ်တာမဟုတ်လားကြည့်တဲ့အပြင်ကိုနောက်တစ်ခါအဲ့ဒါ tawaka ji တွေရှိတယ် tawaka ji တွေကိုခေါ်ပြီးတော့ပြန်ပြီးတော့အဲ့ဒီ tawaka ji တွေက half of the quran quran ချမ်းတော်မြတ်ကိုဟာတာသူ့ရဲ့အာနှလုံးသားထဲမှာရှိနေတဲ့ပြန်ပြီးတော့ယွတ်ဆူနိုင်တဲ့ပုံစံကြီးတွေအဲ့ဒါတွေကိုပြန်ပြီးတော့သူတို့ကိုလည်းခေါ်ပြီးတော့ verify လုပ်ခိုင်းတယ်ရေဓာတ်ကြီးမဟုတ်ဘူးအဲ့ဒီရေဓာတ်ကိုမှတ်နေဆိုပြီးတော့ဟာတာအာ tawaka ji တွေက ခါထားပြတော့တဲ့တိတ်ခိုင်းရတယ်ကျွန်တော်ပြောခဲ့သလိုပဲလက်စ်တ္နိဖာဇစ်ကိုရောင်းငါဟာဖိဇူလ်ကူရ်အန်ဖြစ်တဲ့ကူရ်အန်ကျမ်းတော်မြတ်ကြီးကိုအစအဆုံးအွတ်ရထားတဲ့ပုဂ္ဂိုလ်ကြီးဖြစ်တဲ့အပြင်ဘို့တိုက်နာတဲ့ပုဂ္ဂိုလ်ဖြစ်တဲ့ဒီကိုကူရ်အန်ကိုကာွယ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ့ဒီပုဂ္ဂိုလ်မျိုးကိုအလ်ဟာဖိဇ်လို့ခေါ်ရသူကိုရောင်းတာအလ်ဟာဖိဇ်ဖြစ်တော်မူတယ်ကာကွယ်ထား တို့တက်တော့ပြောတော့မဟုတ်ကာကွဲတာကုရ်အန်ကိုကာကွဲလားကုရ်အန်ကိုကုရ်အန်နဲ့ပတ်သက်ပြီးတော့သိနာတာသင်ဆုံးနာတို့တွေကိုသင်ချပေးတာဒါအားလုံးကအဲ့တော့သူရဲ့သူကကုရ်အန်ကျမ်းစာမြတ်ကိုကာကွဲပက်ခုကိုအဲ့ဒါဟာသူစကရေဆိုတော့ဒီကုရ်အန်ကစဒဝါတူလာဟီဝဆနာမူအဒမ်လက်ထမှာဒီကုရ်အန်ကရေးတယ်ကျွန်တော်ပြောထားပြီးသူအကြောင်းနဲ့ถ้าမပြောတော့ဘုံပြန်သားခေါမ့်ပါအဲ့တော့ ကျွန်တော်တို့နည်းပါလို့လေရေးထားရဲလို့လေအဲ့ဒါရေးထားတာမှန်နေဆိုတော့နောက်တစ်ခါရေးထားရဲနဲ့တွဲပြီးတော့ပြကြည့်မယ်အဲ့ဒီအပြင်ကိုဟုတ်ပါအတော့ချက်ထားတဲ့လူတွေရှိရတယ်ပြန်ပြီးတော့ဒီရေးထားတာကမှန်နေဆိုတာကိုပြန်ပြီးတော့တက်တယ်လို့ရဆိုတော့အဲ့ဒါဒီအကုန်လုံးကိုသူကတေးကြအောင်ယူတဲ့ဆိုတော့ကျွန်တော်တို့သူတော်စင်ကြီးကဒါပြောတယ်ဆိုတော့ဒီဥစ္စာကို အဲ့တော့ဒီမှာကြီးတဲ့ဇေဒ်ဘီနီသာဘစ်ကပါတော့လေစရောတဲ့အဲ့တော့ဒီမူဆဟ်ယေတာထားတဲ့ကျောင်းတော်မြတ်ကြီးတွေကုရ်အာန်အကရီမီစပိုင်းတွေကိုအဲ့တော့ဒါမှာယေတာယေတာအဲ့ဒါကို compile လုပ်တယ်အဲ့ဒီအပြင်ကိုဒူရီယေနှသောငါးတုံးမှာရှိတဲ့ဟာတွေကိုလည်း compile လုပ်တယ်နောက်ခုကပေါင်းပြီးတော့ compile လုပ်တယ်ဆိုပြီးတော့ကျွန်တော်တို့ကို

કુરોરાઈગા મેઇચા โด મુકેરે દે બા પ્યોલે સુરો છોનો અનીને દે સુરા અલબરા યે નૌસૌમ આયાદ નાકુગો દે અબુ ખુઝૈમા અલઅનસારી શિમા હીત હારા ગો ટ્વીડે ဒါပေမဲ့သူကိုရည်းတာလည်းရှိတယ်ဇာယိပိနေကိုရိုင်းတခင်းကြီးရထားလို့ရှိတယ်ဒါပေမဲ့ဒီရည်းတာတစ်ခုလုံးကိုသူကိုတိုင်းကတော့မနစ်ရဲဘွတ်ပြောင်းနိုင်တယ်ဒါပေမဲ့နောက်တယောက်ကိုလိုက်ရှာတယ်မရဘူးဘယ်သူမှအဲ့ဒီနောက်ဆုံးအ아야တစ်ခုကိုဟာလားအဲ့ဒီအချိန်မှယူလာတဲ့အချိန်မှအဲ့ဒီနားမှာရှိတယ်အဲတဝကတိကမနစ်မှု มันมีแต่มันရှိတဲ့အတွက်ကြောင့်မလို့သူကဒါကိုခဏแพ้ထားတယ်တပည့်ဘောလုံးတော့မတော့ตีချက်เลยဆိုတော့ तू ကိုယ်ไหร่เนี่ยตีတယ်ဒီဥစ္စာကอายတ်ตัวนี้ဖြစ်တယ်ဒါบีเม้ तू ต่ําหมดထားได้อပြิสงย่แม้ใครตีได้ไม่อပြิสงได้အတွက်เจ้าเบี้ยมาခဏလေးช้าထားได้だကိုကျွန်တော်ရဲ့อิหม่ามကြီးอ่ะပြောเลยဆိုတော့ជីสานเนี่ยตะคินကြီးอ่ะเนี่ย compile လုပ်တဲ့အခါမှာတဲ့အဲ့ဒါ sheet ဟာဒီအကို compile လုပ်တာတွေမဟုတ်ဘူးတဲ့သူကဝိဝိနေလေတဲ့အဲ့ဒါနောက်ခုလုံးကို confirm လုပ်တယ်တဲ့အဲ့တူလို့ရေးထားတာက तू မှာမဆိုင်ဘူး तू อ่ะမပတ်ဘူး तू ဟာလည်း तू ကြာမလုပ်ဘူးတခြားတယောက်ကယူလာရမယ်တောင်မျိုးတစ်ခုအဲ့ဒီအပြင်းကို ဒီဥသာတော့ခြံဦးလေကဟာအဓိုချက်ထားရမယ်ဆိုပြီးတော့ရှိတာမတွေ့တဲ့တော်တော်ပေးကိုဖိပြဲထားလိုက်တယ်ဆိုပြီးတော့ဆိုဒီကနေပါတိရပြထုမဘဲနောက်ဘက်မှာလူထွက်လာတော့ပြယူလာတဲ့တခြားကြီးကဖြည့်တဲ့ခါကျတော့ပြန်ပြီးတော့ထဲလိုက်တယ်ဆိုဒီကဘာပြောတာလဲဆိုလို့ရှိရင်ဟာတေချတယ်ဆိုတာကတူတိပဲမဲ့အဲ့ဒီတေချမှုဘမမဆောင်ရဘူးတက်တေပေါ်မှာဆောင်ရတဲ့တက်တေမရှိရင် ပြေပြဲထားတယ်တက်တရနှစ်ခုလိုတယ်ရည်ရည်ထားတဲ့တက်တရနှစ်ခုလိုလိုအဲ့ဒါကိုအုပ်ချက်ထားပြီ आ, းတော့ပြန်ပြီးတော့ရွတ်ဖတ်နိုင်တဲ့အတ္တီအချရွတ်ဖတ်နိုင်တဲ့လူအဲ့ဒါနဲ့ခိုက်တဲ့ဟာကိုရှိမှဒါကိုလက်ခံတယ်ဆိုပြီးတော့ကျွန်တော်တို့တည်ရဒါကဘာပြောတာလဲဆိုတော့ဘလောက်ဘလောက်အဲတီတီချာချာနဲ့တီတီချာချာအုပ်ကိုဆောင်းရွက်ခဲ့တယ်ဆိုတော့ပေါ့တက်တီပြလာပါတဲ့ ကျနော်တို့ကအာရဗီမှာတဝတ်တူဆိုတာရှိတယ်တဝတ်တူဆိုတာကဟဟိုကျနော်တို့ပြောတယ်ကုရ်အန်ကျတော့မြတ်ကုရ်အန်အယ်ကာရီမ်ကတရားနေလာတယ်ဆိုတော့မူတဝတ်တေကြီးနေပါတယ်မူတဝတ်တေဆိုတာကဒီဆဟာဘာတွေဒီဥစ္စာယူတာတယ်နောက်ဆဟာဘာတွေဒီအတိုင်းမျိုးယူတာတယ်ဟဟိုဒီဆဟာဘာဆဟာဘာတယောက်ကလည်းဥစ္စာယူထားတယ်နောက်ဆဟာဘာတယောက်ကလည်းဥစ္စာယူထားတယ် နောက်ဆာဟာဘာတယောက်ကဒီဦးစာကိုအတို့ဖတ်ချထားတယ်နောက်ဆာဟာဘာတယောက်ကအတို့ချထားတယ်ဆိုလိုင်းနေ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 ကအ ਨੇ စုံဟဲ့လားအများကြီးရှိတယ်ဒီအဘောဒီအဘောဒီအဘောဒီအတော့ちゃうမလို့ဒီအာရဲတစ်ခုတည်းကိုဒီတူတော်စင်းကြီးကလည်းရေးခဲ့တယ်ဒီအာရဲတစ်ခုတည်းကိုဒီတော်ဝကကြီးကလည်းရေးခဲ့တယ်ဒီအာရဲတစ်ခုတည်းကိုဒီတော်ဝကကြီးကလည်းရေးခဲ့တယ်ဒီအာရဲတစ်ခုတည်းကို လာဒီတာဝကာဒီတာဝကာတာဝကာမြာကြီးရေးခဲ့တဲ့အပြစ်ကိုဒီတာဝကာတွေဟောတာဝကာတွေဟောတာဝကာအာဘုံကနေအဲ့ဒွတ်ချထားတဲ့ကိုပြန်ပြီးတော့ confirm လုပ်တယ်ဒါကိုဗာပြောတယ်မူတဝတ်တင်းတော့ခါးမလို့2နာမနန်န2နာမချုပ်ရမှုဆိုတာမဖြစ်နိုင်ဘူးဘာဒါဘပီဒါကြောင့်ခုနအချွန်အောင်ရကကျိုးလို့ကျညာလိုက်တယ်ဒီချွန်အောင်ရကြီးအယ်ကူရအန်အယ်ကာရီမ်

第三个，两个黑洞的嘞，哪来的呢？俺的老壳，人家这不过去的吧？俺老壳，底下的不过的吧？啊，吧，冰川，冰川没下不去呀。地面上嘛，冰川，冰川道路没不可下不去呀。这里叫叫屁呀没？说、so,，channel 嘞，channel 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 嘞，叫 multiple channel。 ตะคูเนะตะคูเนะคอมเปอร์ดุชีอ้าน้องแกตะคูเนะไม่เปียวนี่ล่ะอ้าน้องแกดีอายะตะคูเนะเปียวนี่ล่ะยีทาตากออึนบอเจ็ดทาตากออะตุตุเบะแน่ๆมาตันติยะไม่ရှိဘူးဆိုတာကိုကျွန်တော်တို့တည်ရတယ်ตะคิจิยะตะดีมาถ่ายนี่แหละ မင်းတို့ခင်ကြီးကတအိမ်သွက်တအိမ်စီတလန်းသွက်တလန်းတင်အာဒုံကိုခေါ်ရတယ်လာခဲ့လာခဲ့လာခဲ့မင်းတို့မရိတ်ထားတဲ့ရှိယူတာခဲ့ရိတ်ထားတဲ့ရှိယူတာခဲ့ရိတ်ထားတာဒီပြေတခြားသူဟဲ့မင်းတို့ကမရိတ်ထားတဲ့ရှိယူတာခဲ့မင်းတို့အွတ်ရထားတဲ့ကိုရနာရက်တေကိုယူတာခဲ့အကုံလာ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 ဟောတော့ดูနေတဲ့กုံวะ project ကလည်းပြီးသွားရော project ကလည်း complete ဖြစ်သွားရောဒါ complete ဖြစ်သွားတယ်ဆိုတော့ကိုကျွန်တော်ကြည့်ကြရအောင် အဲ့ဒီ complete ဖြစ်တဲ့ကိုပြီးသွားတဲ့ compile လုပ်ထားတဲ့အုပ်စာကိုသူကဘ누구အဖေးလိုက်တယ်ခါလီဖာတို့ရာစုလဝတ်ဆလ္လာလာဟူအလัยဟီဝဆလ္လမ်အဘူဘကာရာဒီယ္လာလာဟူတာအာလာအန်ဟူဝအာဒါယ္ဒက်ခဲကိုအတလိုက်တယ်ဆိုတော့ဒီအုပ်စာကဘာလဲ first hand first hand collection လို့ခေါ်ရပထမ collection fashion collection ကိုလုပ်နေမှာဘာမှလုပ်လို့ပြုံးနေတူဒီဥစ္စာတွေကချစ်သူမြတ် hari အားလုံးကတွေ့ကိုရရထားရမယ်တမန်တမြတ်လက်ထက်မှာရေးထားတာဖြစ်ရမယ်အဲ့ဒါကို first hand လို့ခေါ်တယ်တွေ့ကိုရအတို့ချရမယ်တမန်တမြတ်ရှေ့ပေါ်မှာပဲအဲ့ဒီအဟိုပြန်ပြီးတော့ဆိုပြနိုင်တဲ့ပုံကိုဖြစ်ရမယ် တကူဖတ်ဆင်းဥခရတမတမြန် ne direct ရှိနေတယ်အဲ့ဒီပုံကိုရေးအားတွေကိုအာအောင်ကိုယူလာပြီးတော့ပေါင်းစီလိုက်တယ် compile လုပ်လိုက်တယ် compile လုပ်ပြီးတော့တကူ volume တကူဖြစ်သွားတယ် compile ထားပြီးတော့ခါလေး volume တကူအနေနဲ့ဖြစ်သွားတယ်ဒီဥစ္စာကိုဘာခေါ်တယ်လဲဆိုတော့အဲ့ဒီအချိန်မှာစပြီးတော့ တရဂတိစ်ဒီအတုံးလုံးကိုတုံးနေဆုဆုဟ်ဖ်လို့ခေါ်ရဲဆုဟ်ဖ်စရာကနန်းနေလိကွာချားရဲမုစဟ်ဖ် ਨੇ ကျွန်တော်တို့ဒီနေ့ဘာအမှားရှိတာကိုကျွန်တော်တို့မာခေါ်လဲမုစဟ်ဖ်လို့ခေါ်ရဲဆုဟ်ဖ်စရာကပထမဥဆုံးဇေယိက္တိဖာဘ်ဒီကွန်ပိုင်လိရှင်းကိုဆုဟ်ဖ်လို့ခေါ်ရဲ ကျွန်တော်တို့ပြောင်းပေဘာမှစပါးလဲဆိုတော့ဒီနောက်ကျရင်ကျွန်တော်တို့ဟိုအိုစမတခင်ကြီးကထရောက်ဘာဖြစ်လဲဆိုတော့ကိုကျွန်တော်တို့ဆက်ပြီးတော့ပြောတဲ့အခါကျရင်ရှင်းသွားလိမ့်မယ်။ရှိရှိတ냐စူရာရီအလုံးရှိရှိတ냐အာယတ်တီအလုံးကတခါတည်းအစီစဉ်လောက်ထားတယ်။မဒီနာရဲ့ အဲ့ဒါရေးတတ်မှုအတိုင်းမဒီနာမှာဘယ်လိုရေးလဲရှိတယ်အဲ့ဒီချိန်မှာအဲ့ဒီတိုင်နဲ့ရေးတယ်ဟိုကိကစပယ်လင်းရှိတယ်မဟုတ်လားမဒီနာကသူတွေရဲ့စပယ်လင်းဒဗွန်မြူ ਨੇ သူတို့ရေးတာလေရေးပုံရေးနည်း ਨੇ အဲဒီဆိုတော့ဇေယစ် इब्न ဖာဘစ်တခင်ကြီးကမဒီနာမြို့ကပုံကူဖြစ်တယ်ဆလဝတ်တူလာဟီဝဆလာမူလက်ထမှာသူကိုယ်တိုင်ကအကုန်လုံး 얘게레꾸란찾တော့မြောက်ကူရေးတဲ့အပြင်ကိုစာတွေကိုလည်းရေးကြလို့ဆိုတော့ကျွန်တော်ပြောထားပြီးပြီ။ဒါဖြစ်လို့လဲဆိုတော့တခင်ကြီးကဇေဒ်စာဗစ်ကမဒီနာမြို့တော်ကဖြစ်တယ်။ဒါချွ်၊ဂျင်ညာရှင်ကြီးလည်းပြောတယ်ဆိုတော့ဇေဒ်ဒီနီစာဗစ်ကအတူပြောင်းရေးတဲ့အခါမှာတဲ့။ ตูมาชื่อเดชื่อติชื่อล่ะมะยอดยอดยอดทํายีละขาเจ้าตะชั่วยอดเตียจีเดตะชั่วยอดเตียเงเดอ่ะขาเจ้าก็ตะหนีตะหนึ่แท้บ่รู้ล่ะยีทาได้สอยอดติก็สอยอดบ่รู้คิกอ่ะบาเพาะมะเนเอ่อบําบะเพชรยีทาเพชรพิชเพชรมันบ่ยีทาหรอกมะบ่อริอุษากะเดไซส์เนี่ยตะคูเนี่ยตะคูตะคูเนี่ยตะคูไม่ถูกอู๊ด ตามิแม่สงฆานีนอไปมาจรเราเปล่มเฮละอมีรุลมุอ์มินีนอุทนาลิบลิออฟาลตากุเปียงไปร่ออดุกุเปียงสว่าแต่ขาจอดอะริฉัยน่ะยีเดะปิสีดีก่อยีเดะซาเยติก่อยีร่ออะติเตยอบมายีเฮละเตตาบมายียีเยยีเดะอุสสารีก่อโฮคิดตุงไซ่กิตเน่สาบิตอะฉัยโนง่ะเฮละ ရတဲ့ညပုံလာရေးလားတခါလေညီးည๋าညစိုက်စခုတယ်မဟုတ်ဘူးတဲ့ဟုတ်လားရတာ ਨੇ အဲ့ဒီတော့ရှေ့เทคโนโลยี ਨੇ ရေးတာတဲ့59နေနေပြီတဲ့နောက်မှာအိုစမန်တခင်ကြီးလက်ထက်မှာเทคโนโลยีကတိုးတက်လာတယ်တဲ့တိုးတက်လာတဲ့အခါကျတော့ရေး쌓မှုရတဲ့တညီည๋าရဲ့ဖြစ်တဲ့အပြင်ကိုနောက်ထပ်ကျွန်တော်တို့ပြောမယ့်ဗာဒီထုတ်ခဲ့တယ်ဆိုတော့ကိုအိုစမန်တခင်ကြီးလက်ထက်ရောက်တဲ့အခါကျရင်ကျွန်တော်တို့ပြောမယ်ဆိုတော့ဒါက ဘုဒုတော့ခဲ့ရတယ်ရိုက်တုပ်နီဖာဘီတခင်ကြီးတို့ဟာဘအဘူဘက္ကာနဲ့အွန်မာရာဒီအလာဟူတာအာလာအန်ဟူမာ ये ဟာဘအဲဆုံးဖြတ်ချက်ရဒီဥစ္စာကအောင်မြင်စွာဆောင်ရွက်ခဲ့တယ်ဘယ်အချိန်မှာပြီးခဲ့တယ်လဲအဘူဘက္ကာ خليفة رسول الله صلى الله عليه وسلم أبو بكر تكينجي لتما تاغا بيسوم دواري بيسوم أبو بكر ريه إن شاء الله بإذن الله هذا وسلم هما على سيدنا ونبينا وحبيبنا محمد صلى الله عليه وسلم وعلى آله الطيبين الطاهرين وعلى صحابة الغر الميامين وعلى زوجات طاهرات أمهات المؤمنين وعلى التعظيم ومن تبعهم بإحسان الي يوم الدين تسليما كثيرا مزيدا اللهم أرنا الحق حقا وارزقنا اتباعه وأرنا الباطل باطلا وارزقنا أجتنابه اللهم إنا نعوذ برضاك من سخطك وبمعافاتك من عقوبتك وبك منك وبك من كذا نوفي ثناء عليك أنت كما أثنيت على نفسك سبحان ربك رب العزة عما يصفون وسلام على المرسلين والحمد لله رب العالمين اللهم صل على سيدنا ونبينا وحبيبنا محمد ما ذكر الذاكرين الأبرار اللهم صل وسلم وبارك على عبدك ورسولك نبينا وحبيبنا محمد ما الليل والنهار وصل اللهم على سيدنا ونبينا وحبيبنا محمد وعلى المهاجرين والأنصار